ဟယ်လိုအားလုံးပဲမင်္ဂလာပါ PNG Blog ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ Facebook ကနေနောက်ဆုံးပေးလိုက်တဲ့အမတ်စာ update version လေးအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်က Facebook မှာပုံတင်တဲ့အခါကိုယ့်ရဲ့ပုံနဲ့ကိုယ်ကျိုင်းနေတတ်တဲ့သချင်းကိုတွဲပြီးရောတင်လို့ရနေပါပြီအခုဒီနီလန်းလေးကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ Facebook ရဲ့ကိုတစ်ချက်ဝင်လိုက်ပါပြီးတော့ဒီပေါ်မှာဓာတ်ပုံတင်တဲ့နေရာလေးကိုတစ်ချက်သွားလိုက်ပါ Okay ဒီနေရာလေးကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကအပေါ်ကိုဆွဲတင်လိုက်ပါဒီမှာကျွန်တော်တို့အောက်မှာ Music ဆိုတာလေးကိုတွေ့ပါလိမ့်မယ်အခုကျွန်တော်တို့တချို့ဖုန်းတွေမှာတော့ဒီလိုမျိုး Music ပါခြင်းမှာပါပါလိမ့်မယ်ဒါပေမဲ့ဘာမှမပူပါနဲ့ကျွန်တော်တို့ Play Store မှာသွားပြီးတော့ကိုယ့်ရဲ့ Facebook ကို update တင်ပေးလိုက်ပါ update တင်လိုက်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုး music ဆိုတာလေးကိုရရှိမှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော် music ဆိုတာလေးကိုတစ်ချက်နှိပ်ဝင်လိုက်ပါ။ပြီးတော့ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်တော့ဒီမှာကိုယ်ချိန်နေတတ်တဲ့တခြင်းကိုယူလို့ရပါပြီ။ဒီမှာမှကိုယ်ချိန်နေတတ်တဲ့တခြင်းကိုမတွေ့သေးဘူးဆိုလို့ရှိရင်တော့ဒီအထက်က chat bar လေးမှာကိုယ်ချိန်တဲ့တခြင်းကိုခြာလို့ရပါတယ်။အဲ့တော့မလို့ဒီမှာကိုချန်နေတတ်တဲ့တခြင်းတစ်ပုဒ်ကိုယူလိုက်ပါမယ်။ Okay ဒီမှာကိုကကိုချန်နေတတ်တဲ့တခြင်းကိုယူပြီးသွားပြီဆိုလို့ချင်တော့ဒီမှာကိုထည့်ရင်တဲ့တပုံတပုံကိုထည့်လိုက်ပါ Okay ဒီမှာကိုကြိုက်နေတတ်တဲ့ဓာတ်ပုံကိုထည့်ပြီးသွားပြီဆိုလို့ရှိရင်เนาะဒီမှာဓာတ်ပုံနဲ့ပတ်သက်တဲ့ကျွေးတို့ကကချင်စာသားတွေကိုဒီနေရာမှာထည့်ပေးလိုက်ပါပြီးတော့ဒီမှာကိုရဲ့သချင်းစာသားအနေထားနဲ့ဓာတ်ပုံအနေထားကိုကိုစိတ်ချပြင်မယ်ဆိုရင်ပြင်လို့ရပါသေးတယ်အကုန်လုံးပြီးသွားပြီဆိုလို့ရှိရင်เนาะကျွေးတို့ဒီညာဘက်ပေါ်ထောင်ကအပြာရောင်ပို့ဆွဲကောင်လေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်เนาะ Facebook ကနောက်ဆုံးပေးလာတဲ့ပါခြင်းအသစ်ဖြစ်တဲ့ဓာတ်ပုံတင်တဲ့အခါမှာတရှင်းနဲ့တွဲပြီးတော့ဓာတ်ပုံတင်လို့ရတဲ့နီလန်းလေးကိုအောင်မြင်စွာပြီးဆုံးသွားပါပြီ။ဒါကြောင့်မို့လို့အခုကျွန်တော်ပြောပြပေးတဲ့နီလန်းလေးတိုင်းလိုက်လို့ကြည့်ပါ။အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်။အားလုံးပဲအဆင်ပြေကြပါစေ။ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအဆုံးထိကြည့်ရှုပေးကြတဲ့တယောက်ရှင်စီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်။